Hello, welcome to my channel. Please subscribe. Thank you. ကျွန်တော်အားလုံးမိတ်ဆက်ပါတယ်။ဒီကမှာတော့ကျွန်တော် The main story ကအရင်ပါရှင်အဟောင်းနဲ့အလုံးဝပြီးသွားပြီပေါ့နော်ဒီ
ဆိုလို့ရှိရင်တော့ဒီထင်းကုတ်တမကောင်းမလေးမရှင်ပြီးသွားပြီပေါ့နော်နောက်ထပ်ကောင်းမလေးတစ်ခုချင်းထပ်ပြီးတော့တင်ပေးတော့ပါမယ်ဒီ channel လေးကလူကြီးကိန်း review တွေနဲ့လူကြီးကိန်း guide တွေကိုပုံမှန်တင်ဆက်ပေးနေတဲ့ channel လေးပဲဖြစ်ပါတယ် triplet game လေးတွေကိုစောင့်ကြည့်ပြီးတော့ကောင်းတဲ့ထင်းနဲ့ကောင်းလို့ရရ game လေးတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးနေတာဖြစ်ပါတယ်နောက်ကျတော့ဒီ game mission တွေစောင့်ခတ်တဲ့ game လေးတွေကိုရှာပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်ဒါကြောင့်မို့လို့80 plus game ဆော့ခြင်းတဲ့ bro တွေဆော့မယ်လို့စိတ်ကူးထားတဲ့ bro တွေကကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ထားပေးပါပြီးတော့ကျွန်တော်တင်ဆက်ပေးတဲ့ video လေးကိုသဘောကျတော့လည်း like and comment နဲ့ share တွေလုပ်ပေးပါတငယ်ချင်းတွေကိုမျှဝေပေးပါပြီးတော့ Dame မျှော်နေတဲ့ brother တွေလည်းထွက်လာနေချက်ချင်း channel မှာတင်ပေးတော့မယ် vlog စင်မှာတော့ see you ပါ